အင်းစိန်ထောင်ရှိမှာဒီကနေ့မနက်ကဆန္ဒထုတ်ဖော်ခဲ့ကြလို့ဥဆောင်သူလေးဦးကိုငြိမ်းစုစီဥပဒေနဲ့အမှုဖွင့်လိုက်ပြီးလို့အင်းစိန်မြို့နယ်ရဲစခန်းစခန်းမှူးတူရဲမှူးတလကအတည်ပြုပါရယ်နိုင်ငံတော်ကြီးညိုပြည့်စင်မှုပုံမှန်နဲ့အချုပ်ကြပြီးတရားရင်ဆိုင်နေရတဲ့ဥရသူအပေါင်းဝင်အခြားအချုပ်ကြနေသူတွေကိုရုံးထုတ်စစ်ဆေးဖို့ဆန္ဒထုတ်ဖော်ခဲ့ကြတာပါ။တန်ဃာတော်နှစ်ပါးနဲ့လူနှုတ်ကိုအမှုဖွင့်ခဲ့တာဖြစ်ပြီးအဲ့ဒီလေးဦးတွေကတူဦးကိုတော့ငြိမ်းစုစီပုံမှန်အပြင်ပြည်သူဝန်ထမ်းကိုကိုယ်ထိလက်ရောက်ကျူးလွန်မှုပုံမှန်353နဲ့အရေးယူထားတယ်လို့လည်းသိရပါဗျ။ဒီနေ့မနက်ပိုင်းကအင်းစိန်ထောင်ရှိမှာအမျိုးသားရေးလှုပ်ရှားသူချို့ကဆရာတော်ဥရသူပါဝင်အကျဉ်းချခံထားတဲ့အကျဉ်းသားတွေကိုရုံးထုတ်စစ်ဆေးပေးဖို့တောင်းဆိုခဲ့ကြတာပါ။ဒီလိုဆန္ဒထုတ်ဖော်ရင်းနဲ့ဆန္ဒထုတ်ဖော်သူတွေနဲ့ရဲတွေကြောင့်မှရုံးဝင်းဆန်ခတ်မှုတွေဖြစ်ပွားခဲ့တာဖြစ်ပြီးအခုလိုအမှုဖွင့်ခံရတာလည်းဖြစ်ပါတယ်။